အားလုံးပြန်လည်ကြိုဆိုပါရစေ။ကျွန်တော်တို့ရှေ့ဗီဒီယိုတွေမှာတော့ကျွန်တော်တို့ band 2နဲ့ face နဲ့ stroke နဲ့အကြောင်းတွေကိုကျွန်တော်တို့တခြားလေးသိခဲ့ပြီးပေါ့နော်။အဲ့တော့ကျွန်တော်တို့နောက်ထပ်2အနေနဲ့ကျွန်တော် shape 2တွေကိုလေ့လာကြည့်ကြရအောင်နော်။အဲ့တော့ shape 2တွေဆိုတာကဒီ shape တွေဆွဲလို့ရတဲ့ tools တွေကိုပေါင်းပြီးတော့ပြောတာပေါ့နော်။အဲ့တော့ကျွန်တော်ဒီ2 band နဲ့2 box ထဲမှာကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ဒီ tools လေးပေါ့နော်။အခုလိုမျိုးတောင်းမှန် stroke ကန်ဒီ icon လေးနဲ့ပေါ့နော်သူ့ရဲ့ shortcut ကကြတော့ M ဖြစ်တယ်ပေါ့ကျွန်တော်တို့သူ့ကိုတစ်ချက်ယူလိုက်မယ်ကျွန်တော်တို့ click နဲ့တစ်ချက်နှိပ်လိုက်မယ်ပေါ့နော်အဲ့တော့သူကဘယ်လိုမျိုးသုံးတာလဲဆိုတော့ကျွန်တော်တို့သူ့ရဲ့ဒီနာမည်ကတော့ rectangle 2ပေါ့နော်ဒီ2ရဲ့နာမည်ကတော့ rectangle 2ဖြစ်တယ်အဲ့တော့သူက rectangle 2ဆိုတဲ့အတိုင်းကျွန်တော်တို့ rectangle တွေဒီတောင်းမှန် stroke ကန်ပုံတွေ4000ပုံတွေဆွဲလို့ရတယ်ပေါ့နော်အဲ့ဘယ်လိုမျိုးဆွဲလဲဆိုတော့ကျွန်တော်တို့ဒီ left click နဲ့ပေါ့နော် mouse က left click နဲ့ကျွန်တော်တို့ဖိဆွဲလိုက်အောင်ပဲဘာမှတော့သိပြီးထွေထူးမရှိဘူးပေါ့နော်အဲ့လိုမျိုးဖိဆွဲလိုက်ရင်ရတယ်ခုလိုမျိုးပေါ့နော်အဲ့တော့ကျွန်တော်တို့အခုဆွဲနေတာဆိုရင်ဒါကြတော့ဒီအနားလေးပဲမညီဘူးပေါ့နော်ဒါပေမဲ့မျက်နှာချင်းဆိုင်အနားတွေကတော့ညီတယ်ပေါ့အဲ့တော့အနားလေးပဲမညီတဲ့ကျွန်တော်တို့ကဒီ downman stroke ကန်ပုံတွေဆွဲနေတာပေါ့နော်အဲ့တော့တကယ်လို့များကျွန်တော်တို့ကဒီအနားလေးပဲလုံးညီတဲ့စတူယန်ပုံတွေဆွဲမယ်ဆိုရင်ရောဘယ်လိုမျိုးဆွဲရမလဲဆိုတော့ကျွန်တော်တို့တစ်ချက်ကြည့်မယ်ပေါ့နော်ကျွန်တော်ခုလုံးစဒါလေးကိုဖြတ်လိုက်မယ်အဲ့တော့ကျွန်တော်တို့ကအနားလေးပဲညီတဲ့ student ပုံတွေဆွဲမယ်ဆိုလို့ရှိရင်ကျွန်တော် keyboard ကနေပြီးတော့ shift ပေါ့နော် shift key လေးကိုကျွန်တော်တို့ဖိထားရမယ်ဖိထားပြီးတော့ကျွန်တော်တို့ကဒါကိုဒီ left click လေးနဲ့ဖိပြီးတော့ဆွဲလိုက်မယ်ဆိုလို့ရှိရင်အခုလိုမျိုးဒီအနားလေးပဲလုံးညီတဲ့ student ပုံတစ်ခုကိုရမယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့အခုလိုမျိုးဒီ student ပုံရတယ်ဒါမှမဟုတ်လဲကျွန်တော်တို့ဒီ downman stroke ကန်ပုံပေါ့နော်sorry ကျွန်တော်တို့ခုလိုမျိုးဒီပုံမှာလိုမျိုး student ပုံပဲဖြစ်ဖြစ်ဒီအောက်မှာလိုမျိုး downman stroke ကန်ပုံပဲဖြစ်ဖြစ်သူ့မှာဆိုလို့ရှိရင်ကျွန်တော်ဒီ down လေးဒီမှာဆိုရင်ပါလဲဆိုတော့ဒီညာလေးမှာပေါ့နော်ဒီညာလေးမှာဆိုရင် point လေးတွေပါတယ်ပေါ့နော်အဲ့ဒီ point လေးတွေကပါလဲဆိုတော့corner widget လို့ခေါ်တယ်ပေါ့နော်အဲ့တော့အဲ့ဒီ point လေးတွေကအခုလိုမျိုး downman stroke ကန်မှာလည်းပါတယ်ဒီမှာလိုမျိုး student မှာလည်းပါတယ်ပေါ့နော်ပြီးတော့သူကဒီနှစ်ခုထဲမှာနေပါတာမဟုတ်ဘူးdown ရှိတဲ့နေရာတိုင်းမှာပါတယ်ပေါ့နော်အခုလိုမျိုးဒီညမှာလိုမျိုးဒီညမှာဆိုရင်ဒီဘက်ကမြင်းတစ်ခုပဲဒီဘက်ကမြင်းတစ်ခုပဲစုံပြီးတော့ဒီညမှာ corner တစ်ခုဖြစ်တယ်ပေါ့နော် down တစ်ခုဖြစ်တယ်အဲ့ဒီ down မှာဆိုရင်အခုလိုမျိုး point ပါတယ်ပေါ့နော်တကယ်လို့ကျွန်တော်တို့က pan 2နဲ့တစ်ခုခုဆွဲမယ်ဆိုလို့ရှိရင်လည်းpan 2နဲ့ဆွဲလိုက်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီ down လေးမှာဆိုရင်အခုလိုမျိုး point လေးပါတယ်ပေါ့နော်အဲ့ဒီ point လေးကိုကြာတော့ကျွန်တော်တို့ကcorner widget လို့ခေါ်တယ်ပေါ့နော်အဲ့တော့တခါတလေတချို့အချိန်တွေမှာဆိုလို့ရှိရင်ဒီ corner widget လေးကပျောက်နေတတ်တယ်ပေါ့နော်ဘယ်လိုအချိန်မျိုးလဲဆိုတော့ကျွန်တော်တို့ဥပမာဒီ view ပေါ့နော် view menu တွေကနေပြီးတော့ကျွန်တော်တို့ကဒီ hide corner widget ဆိုတာလေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာဘာမှမပေါ်တော့ဘူးပေါ့နော်ခုနကလည်း corner widget မပေါ်တော့ဘူးအဲ့တော့အဲ့ဒီ corner widget လေးပေါ်ဖို့ဆိုရင်ကျွန်တော်တို့ကဒီ view menu တွေကနေပြီးတော့ဒီ show corner widget ကိုနှိပ်ထားမှရမယ်ပေါ့ okay အဲ့တော့ကျွန်တော်တို့ဆက်ပြီးတော့ကြည့်အောင်ကျွန်တော် span ပုံလေးပြန်ပြီးတော့ဆွဲလိုက်မယ်အဲ့တော့ကျွန်တော်ဒီ down လေးမှာအခုလိုမျိုး corner widget လေးတွေတွေ့ရတယ်ပေါ့အဲ့တော့ကျွန်တော်အခုလောလောဆယ်ဒီ rectangle 2ကိုပဲယူထားတယ်ပေါ့နော် rectangle 2ကိုပဲယူပြီးတော့ကျွန်တော်ကဒီ point လေးပုံကိုသွားလိုက်အဲ့ဒီ point လေးပုံသွားလိုက်တဲ့အချိန်မှာဘာဖြစ်သွားလဲဆိုတော့အခုလိုမျိုးဒီ mouse pointer လေးပေါ့နော် mouse pointer မှာဆိုရင်ဒီ icon လေးကအမဲရောင်လေးပြောင်းနေတယ်ပေါ့နော်အဲ့ဒီအချိန်မှာကျွန်တော်တို့ကဒီ point လေးကိုဒီ click တစ်ချက်နှိပ်ပြီးပေါ့နော် click တစ်ချက်နှိပ်ပြီးတော့ကျွန်တော်တို့ကဖိပြီးဆွဲလိုက်မယ်ဆိုလို့ရှိရင်အခုလိုမျိုးဒီလေးဘက်လေးလမ်းကနေပြီးတော့တဖြည်းဖြည်းနဲ့ဝိုင်းလာတာကိုတွေ့ရမယ်ပေါ့နော်ဒီ down လေးတွေကတဖြည်းဖြည်းနဲ့ဝိုင်းလာတာကိုတွေ့ရမယ်ကျွန်တော်အတွင်းထဲအထိဆွဲသွားမယ်ဆိုလို့ရှိရင်သူကလုံးဝဒီဝိုင်းဆက်သွားတာကိုတွေ့ရမယ်ပေါ့အဲ့ဒီ point လေးတွေကအခုလိုမျိုးဒီ down တွေရောပေါ့နော် down တွေကိုလုံးတဲ့အခါတွေပေါ့နော် down တွေကိုလုံးတဲ့အခါတွေကြာရင်ဒီ corner widget လေးကိုသုံးတယ်ပေါ့ okay အဲ့တော့အခုလောလောဆယ်မှာဆိုရင်ကျွန်တော်တို့ကဒီ down တစ်ခုတည်းကိုပဲကျွန်တော်အခုဒီလိုမျိုးဆွဲနေပြီမဲ့လို့ဒီ down တစ်ခုတည်းကိုပဲကျွန်တော်လုံးနေပြီမဲ့လို့ကျန်တဲ့ဒီ down 3 တောင်ကလည်းလိုက်ပြီးတော့လုံးလာတာကိုတွေ့ရမယ်ပေါ့နော်အဲ့တော့ကျွန်တော်တို့က
ဒီတောင်4တောင်လုံးမဟုတ်ဘဲနဲ့တောင်1000ချင်းစီကိုပဲဘယ်လိုမျိုးဝိုင်းအောင်လုပ်မလဲပေါ့အဲ့တော့ကျွန်တော်ဒီဘက်တောင်ပေါ့နော်ဒီဘက်တောင်ကိုသူတစ်ခုလေးကိုပဲကျွန်တော်ကဒီဝိုင်းကျင်တယ်ကျန်တဲ့တောင်တွေကိုမဝိုင်းကျင်ဘူးဆိုလို့ရှိရင်လွယ်တယ်အဲကြောင့်ဒီအပေါ်မှာ double click ပေါ့နော် double click နှိပ်လိုက်မယ် click တစ်ချက်click နှစ်ချက်နှိပ်လိုက်မယ်အဲ့လို click နှစ်ချက်နှိပ်လိုက်တဲ့အချိန်မှာဒီညမှာဆိုရင်သူ့ရဲ့ဒီအဝိုင်းလေးကပုံစံပြောင်းလာတော့တွေ့ရမယ်ပေါ့နော်ဒီမှာတခြား point တွေမှာဆိုလို့ရှိရင်သူကအဝိုင်းလေးရှိတယ်ဒီအဝိုင်းထဲမှာအဆက်ကလေးရှိတယ်ပေါ့သူ့မှာကြတော့ဒီအဝိုင်းထဲမှာအဆက်ကလေးမရှိဘူးပေါ့နော်အဝိုင်းလေးတွေပဲရှိတယ်အဲ့ဒီအချိန်မှာကျွန်တော်တို့ကဒီ left click နဲ့ဖိပြီးတော့ဆွဲလိုက်မယ်ဆိုလို့ရှိရင်သူ1000နဲ့ရပဲဝိုင်းလာတာကိုတွေ့ရမယ်ပေါ့အဲ့တော့ကျွန်တော်တို့က1000မဟုတ်ဘူး2000ပေါ့နော်2000ဆိုရင်ရောဘယ်လိုလုပ်ရမလဲဆိုရင်ကျွန်တော်ပထမ1000ကိုနှစ်ချက်နှိပ်လိုက်မယ်ပြီးတော့ shift key နဲ့ shift ကိုဖိပြီးတော့ကျွန်တော်တို့ကနောက်ထပ်1000မှာ double click နှစ်ချက်နှိပ်လိုက်မယ်ပေါ့အဲ့ချိန်ကျရင်ကျွန်တော်တို့ဒီမှာဖိဆွဲမယ်ဆိုလို့ရှိရင်အခုလိုမျိုးတောင်း2000ကဝိုင်းလာတာကိုတွေ့ရမယ်ပေါ့အဲ့တော့ဒီ2000မှာမဟုတ်ဘူး3000ဆိုရင်လည်းအဲ့လိုမျိုး3000ဆိုရင်လည်းကျွန်တော်ဒီမှာ double click နှိပ်မယ်ပြီးတော့ shift ကိုဖိမယ်ဒီမှာ double click နှိပ်မယ်ပြီးတော့ဒီမှာ shift ကိုဖိပြီးတော့ double click နှိပ်မယ်ပြီးတော့ဆွဲလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့3000ဝိုင်းလာတာကိုတွေ့ရမယ်ပေါ့အဲ့တော့ဒါ3000ပဲရှိသေးတယ်ပေါ့နော်တခါလေမှကျွန်တော်တို့ကတောင်းနေအများကြီးဝိုင်းရတဲ့အခါမျိုးကြလို့ရှိရင်ကျွန်တော်တို့အခုလိုမျိုး double click လိုက်နှိပ်ပြီးတော့ဝိုင်းနေတာအဆင်မပြေဘူးပေါ့နော်အချိန်ကုန်တယ်အဲ့တော့ဒီကျွန်တော်တို့ double click မနှိပ်ဘဲနဲ့တပြိုင်တည်းနဲ့ဝိုင်းလို့ရတဲ့ tools လေးရှိတယ်ပေါ့နော်အဲ့ဒီ tool ကဘာလဲဆိုတော့ကျွန်တော်ဒီမှာဆိုရင်ဒုတိယမြောက် tool ဖြစ်တဲ့ direct selection tool ပေါ့နော်သူ့ရဲ့ shortcut ကကြတော့ A ဖြစ်တယ်အဲ့တော့ကျွန်တော်အခုလောလောဆယ်ဒါလေးကို select ပေးလိုက်မယ်အဲ့တော့ဒီ direct selection tool ကဘာလုပ်တာလဲဆိုတော့ဘယ်လိုမျိုးအလုပ်လုပ်လဲဆိုတော့သူက point တစ် point ချင်းပေါ့နော် point ဆိုတာ anchor point တစ် point ချင်းစီကိုသူကဒီ edit လုပ်လို့ရတယ်ပေါ့နော် edit လုပ်လို့ရတယ်ကျွန်တော်ဒီအပေါ်က euro selection tool ကကြတော့ဒီ anchor point တွေကိုanchor point တွေကိုဘာမှဒီ edit လုပ်လို့မရဘူးပေါ့နော် transform လုပ်တာတွေ distort လုပ်တာတွေလုပ်လို့မရဘူးပေါ့နော်ဒီ direct selection tool ကကြတော့ဒီ anchor point တစ် point ချင်းစီကိုကျွန်တော်တို့အခုလိုမျိုး transform တွေပြီး distortion တွေလုပ်လို့ရတယ်ပေါ့နော် okay အဲ့တော့ anchor ဒီ direct selection tool ကအဲ့လိုမျိုးအလုပ်လုပ်တယ်ပေါ့အဲ့တော့သူကဒီတောင်းတွေကိုခုနကလိုမျိုး distort လုပ်တာအပြင်ကိုကျွန်တော်တို့ကဒီတောင်းလောလောဆယ်ဒီကျွန်တော်အခုဒီတောင်းကိုပေါ့နော်ဒီတောင်းဝိုင်းနေတယ်ဆိုလို့ရှိရင်ကျွန်တော်ကဒီ anchor point ကိုဒီ select ပေးပြီးတော့ click တစ်ချက်ထောက်လိုက်တယ်ပေါ့နော် left click နဲ့တစ်ချက်ထောက်လိုက်ပြီးတော့ဒီ point လေးကိုကျွန်တော်တို့ကဖိဆွဲမယ်ဆိုလို့ရှိရင်သူ့1000နဲ့ပဲဝိုင်းလာတယ်ပေါ့နော်သူ့1000နဲ့ပဲဝိုင်းလာတယ်ကျွန်တော်တို့ကဒီတောင်းကိုမဟုတ်ဘူးကျွန်တော်ကဒီ2000ပေါ့နော်ဒီ2000လုံးကိုတပြိုင်တည်းဝိုင်းနေတယ်ဆိုရင်လည်းလွယ်တယ်ကျွန်တော်တို့လွတ်တဲ့နေရာနေပြီးတော့ mouse နဲ့ဖိပြီးတော့ဒီလိုမျိုးmouse နဲ့ဖိဆွဲပြီးတော့ selection ပေးလိုက်ပေါ့နော် box selection ပေးလိုက်အဲ့ဒီခါကျရင်ကျွန်တော်တို့ကဒီ anchor point 2 point လုံးကိုဒီအခုဒီ box selection ကအုံမိသွားတဲ့အတွက်ကြောင့်မလို့သူကဒီ2 point လုံးကို select ဝင်သွားတယ်အဲ့ဒီချိန်ကျရင်ကျွန်တော်တို့ကဒီမှာ corner widget လေးတွေပေါ်လာတယ်ပေါ့အဲ့ဒီချိန်ကျရင်ကျွန်တော်တို့ကဖိဆွဲလိုက်မယ်ဆိုလို့ရှိရင်အခုလိုမျိုး2000လုံးဝိုင်းလာတော့တွေ့ရမယ်ပေါ့အဲ့တော့ဒီ2000မှာကိုကျွန်တော်3000ဆိုရင်လည်းလွယ်တယ်ဒီနှစ်ခုကိုmouse နဲ့ဖိဆွဲပြီးတော့ box selection ပေးလိုက်ပြီးတော့ဒီတောင်းတစ်ခုဆိုရင်လည်း shift နဲ့နောက်ထပ်တောင်းတစ်ခုကိုထပ်ပြီးတော့ပေါင်းနေတယ်ဆိုရင်တော့ shift ကိုဖိရမယ်ပေါ့နော်shift ကိုဖိမယ်ပြီးတော့လွတ်တဲ့နေရာနေပြီးတော့ box selection ဆွဲလိုက်မယ်အဲ့တော့ဒါဆိုရင်ဒီညမှာ3000ကိုတောင်း3000ကို selection ပေးပြီးသားဖြစ်သွားမယ်ပေါ့နော်အဲ့ချိန်ကျမှကျွန်တော်တို့ဆွဲလိုက်မယ်ဆိုရင်ဒါဆိုရင်3000လုံးကိုတစ်ပြိုင်တည်းဝိုင်းလို့ရတယ်ပေါ့အဲ့လိုမျိုးပဲကျွန်တော်3000မဟုတ်4 5 6000အများကြီးဆိုရင်လည်းအခုနေတိုင်းလိုပဲမနော်ဒီ direct selection tool နဲ့ selection ပေးပြီးတော့ဆွဲလိုက်မယ်ဆိုလို့ရှိရင်ဝိုင်းလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကပို့ပြီးတော့မြန်တဲ့ workflow ကိုရတယ်ပေါ့ okay အဲ့တော့ကျွန်တော်တို့အခုလောလောဆယ်ကျွန်တော်ဒီ direct selection tool လေးနဲ့ဒီ point တစ် point ကို selection ပေးလိုက်ဒီ anchor point ပေါ့နော် anchor point တစ် point selection ပေးလိုက်မယ်အဲ့ဒီကမှာကျွန်တော်ဒီ control bar ပေါ်မှာဘာလေးတွေ့ရမလဲဆိုတော့ဒီ corner ဆိုပြီးတော့စာရင်းလေးတွေ့ရမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ရှေ့မှာပြောခဲ့သလိုပဲရှေ့မှာလည်းပြောခဲ့ဘူးတယ်ပေါ့နော်ကျွန်တော်တို့ဒီစာရင်းလေးတွေအောက်မှာဒီ underline ပေါ့နော် underline တားထားတယ်ဆိုလို့ရှိရင်သူ့မှာနောက်ထပ် panel တစ်ခုရှိသေးတယ်ဆိုတဲ့သဘောကိုပြောတာဖြစ်တယ်အဲ့တော့ကျွန်တော်အခုလောလောဆယ်ဒီ corner ပေါ်မှာ click တစ်ချက်နှိပ်လိုက်မယ်ဆိုလို့ရှိရင်အခုလိုမျိုးနောက်ထပ် panel လေးတစ်ခုထွက်လာတာကိုတွေ့ရမယ်ပေါ့နော်အဲ့တော့ဒီ corner ဆိုတဲ့ option လေးကဒီ control bar မှာပဲရှိတာမဟုတ်ဘူးကျွန်တော်ဒီ properties panel ထဲမှာပဲproperties panel ထဲမှာလည်းရှိရပေါ့နော်
အဲ့တော့ဒီ properties panel ကိုဒီပွင့်ဖို့ဆိုလို့ရှိရင်ကျွန်တော်တို့ window menu တွေကနေပြီးတော့ဒီမှာပေါ့နော်ဒီမှာဒီ property ဆိုတာလေးကိုကျွန်တော်တို့ကဒီ click တစ်ချက်နှိပ်ပြီးတော့ဒီအမှန်ချစ်တာပို့လို့ရတယ်ပေါ့နော်အဲ့ဒီအချိန်ကျရင်ဒီနေရာမှာလာပြီးတော့ပေါ်လိမ့်မယ်ပေါ့ okay အဲ့တော့ကျွန်တော်ဒီ direct selection 2နဲ့သူ့ရဲ့ point ကိုဒီ screen လေးရဲ့ anchor point တစ် point ကို selection ပေးလိုက်မယ်အဲ့ဒီအချိန်ကျရင်ဒီမှာပေါ့နော်ဒီမှာဆိုပြီးတော့ဒီမှာလည်းဒီ corner ဆိုပြီးတော့ဒီသူ့ရဲ့ option လေးပေါ်တယ်ပေါ့အဲ့တော့ဒီပေါ်မှာလည်းပေါ်တယ်ဒီပေါ်မှာလည်းပေါ်တယ်အဲ့တော့များသောအားဖြင့်တော့ကျွန်တော်တို့ကဒီ properties panel တွေက option တွေနဲ့ပဲပို့ပြီးတော့အလုပ်လုပ်လို့ရှိတယ်ပေါ့နော်ဒီအပေါ်သွားပြီးတော့select ပေးရတာအဆင်မပြေဘူးပေါ့နော်အဲ့ကျွန်တော်ဒီအောက်ကဒီ properties panel တွေက corner လေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ဒါဆိုရင် option လေးထပ်ပြီးတော့ထွက်လာတာကိုတွေ့ရမယ်ပေါ့နော်အဲ့ကျွန်တော်ပထမဆုံးအနေနဲ့သူ့မှာ corner ဆိုပြီးတော့corner type 3ခုရှိတယ်ပေါ့နော် corner type 3ခုရှိတယ်အောက်မှာကျတော့ဒီ radius ပြီးတော့ဒီ rounding type 2မျိုးပေါ့နော်အဲ့ပထမဆုံးအနေနဲ့ကျွန်တော် corner type မှာဆိုရင်ဒီပထမဆုံး corner ကကျတော့ဒီ round ဖြစ်တယ်နောက်တစ်ခုကကျတော့ inverted round နောက်တစ်ခုကကျတော့ chamfer ပေါ့နော်အဲ့တော့ပထမဆုံးတစ်ခုဖြစ်တဲ့ round ကကျတော့တိတ်ပြီးတော့မထူးဆန်းဘူးပေါ့နော်ကျွန်တော်တို့အခုလောလောဆယ်ဒီမှာဒီ anchor point တစ် point ကို select ပေးလိုက်မယ်ပြီးတော့ဒီ corner မှာ round ကိုရွေးထားတယ်ပြီးတော့ဒီ radius ကနေပြီးကျွန်တော်ဒီအပေါ်ကဒီမြားလေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တဖြည်းဖြည်းနဲ့ဒီ down လေးကဝိုင်းလာတာကိုတွေ့ရမယ်ပေါ့နော် okay အဲ့တော့ကျွန်တော်ဒါကို0ပြန်ထားလိုက်မယ်အဲ့တော့ကျွန်တော်တို့ဒီပထမဆုံးဖြစ်တဲ့ဒီ round ကကျတော့ပုံမှန်တိုင်းပဲပေါ့နော်ပုံမှန်ကျွန်တော်တို့ဒီမှာဒီမှာကျွန်တော် direct selection 2နဲ့ဖိပြီးတော့ဆွဲတယ်လို့မျိုး effect ပဲဖြစ်မယ်ပေါ့နောက်တစ်ခုကကြပါလဲဆိုတော့ inverted round ကကြတော့သူက round ရဲ့ဆန့်ကျင်ပဲပေါ့နော် round ရဲ့ပြောင်းပြန်ဖြစ်တဲ့အတွက်ကြောင့်မလို့သူက round ကကြတော့ဒီခုံးပြီးတော့လာမယ်ဒီဘက် inverted round ကကြတော့သူကခွတ်သွားတယ်ပေါ့အဲကျွန်တော်ဒီ inverted round ကို selection ပေးလိုက်မယ် click တစ်ချက်နှိပ်လိုက်မယ်ပြီးတော့ radius တန်ဖိုးဒီနေရာမှာတင်လိုက်မယ်ဆိုလို့ရှိရင်သူကတဖြည်းဖြည်းချင်းဒီ down လေးကခွတ်လာတာကိုတွေ့ရမယ်ပေါ့ okay အဲကျွန်တော်0ပြန်ထားလိုက်မယ်အဲနောက်ထပ် option တစ်ခုကိုထပ်ပြီးတော့ကြည့်အောင်နောက်တစ်ခုကကြာပါလဲဆိုတော့ chamfer ပေါ့နော် chamfer ကကြတော့ကျွန်တော်ဒါကို selection ပေးလိုက်မယ်ပြီးတော့ radius တန်ဖိုးတင်လိုက်မယ်ဆိုလို့ရှိရင်သူကပါလဲဆိုတော့ဒီ down ကိုသူကအညီအမျှစောင်းတာပေါ့နော်slope လေးတစ်ခုဖြစ်အောင်သူကဖန်တီးလိုက်တဲ့သဘောပေါ့အဲကျွန်တော်တို့ဒီမှာ radius တန်ဖိုးတင်လိုက်တာနဲ့အများသူကတဖြည်းဖြည်းနဲ့ဒီ slope ရဲ့ဒီအလျာပို့ပြီးတော့ကျဲလာမယ်ပေါ့နော်သူ့ရဲ့ကျဲပို့ပြီးတော့တိုးလာမယ်ဒါဆိုရင်ပြန် short လို့ရမယ်အဲကျွန်တော်တို့ခုလောလောဆယ်တော့0ပဲပြန်ထားလိုက်မယ်โอเคအဲ့တော့ခုနကလိုမျိုးcorner ဆိုတဲ့ဒီ option လေးရဖို့အတွက်ဆိုရင်ကျွန်တော်တို့က point အနည်းဆုံး point တစ် point ကို selection ပေးထားမှပေါ်မယ်ပေါ့နော်တကယ်လို့ကျွန်တော်တို့ကလွတ်တဲ့နေရာမှာ click ထောက်ပြီးတော့ဒီမှာပါ selection မှဝင်မနေဘူးဆိုလို့ရှိရင်တော့ခုနက option လေးကပေါ်လာမှာမဟုတ်ဘူးပေါ့နော်အဲကျွန်တော်ခုနက option လေးပေါ်ဖို့ဆိုရင်ကျွန်တော်တို့ဒီ corner point လေးanchor point လေးတစ်ခုကိုကျွန်တော်တို့က selection ပေးထားမှရမယ်ပေါ့အဲနောက်ထပ်ဒီ option တစ်ခုကပါလဲဆိုတော့ rounding ပေါ့ rounding type တွေ rounding type ကကြတော့2မျိုးရှိရပါတော့အဲ့ဒီ rounding type 2မျိုးကကြတော့ကျွန်တော်တို့အခုလိုမျိုးဒီ down man ပေါ့နော်ဒီ down မှာဆိုရင်ဒါ down man ဖြစ်နေတယ်အဲ့ဒီလိုမျိုး down man အနေနဲ့ဒီ down ကျယ်တွေမှာဆိုလို့ရှိရင်သူကမတိတာဘူးပေါ့နော်သူ့ရဲ့အလုပ်ပုံဒီနှစ်ခုရဲ့ကွဲပြားပုံကမတိတာဘူးဒီ down ကျယ်တွေနဲ့ down man တွေမှာဆိုရင်မတိတာဘူးဘယ်နေရာမှာတိတာလဲဆိုတော့တောင်ကျင်းတွေပေါ့နော်တောင်ကျင်းတွေမှာဆိုလို့ရှိရင်တည်တာတယ်အဲ့တော့ကျွန်တော်တောင်ကျင်းလေးတစ်ခုနဲ့ကျွန်တော်ရှင်းပြပေးပါမယ်အဲ့ကျွန်တော်ပန်တူးလေးနဲ့တောင်ကျင်းလေးတစ်ခုဖန်တီးလိုက်မယ်ဒီမှာဆိုရင်ဒီတောင်ကတောင်ကျင်းပေါ့နော်အဲ့ကျွန်တော်နှစ်ခုကိုရှင်းပြီးတော့ပြပေးပါမယ်အဲ့ကျွန်တော် direct selection tool လေးနဲ့ဒီမှာဒီ anchor point တစ်ခုကို selection ပေးလိုက်မယ်အဲ့ချိန်ရရင်ဒီမှာ corner ဆိုပြီးတော့ဒီ corner ဆိုပြီးတော့ option လေးပေါ်လာတယ်ပေါ့အဲ့ကြောင့်ပထမဆုံးတစ်ခုဖြစ်တဲ့ဒီ option ကကြပါလဲဆိုတော့ relative ပေါ့နော်သူကကြတော့ဒီမှာ relative ရဲ့နောက်တစ်ခုကကြတော့absolute ပေါ့နော်အဲ့တော့ကျွန်တော်ဒီဘက် down လေးမှာဆိုရင်ကျွန်တော်ဒီ relative ကိုပေးလိုက်မယ်ပြီးတော့ကျွန်တော်ဒီမှာ radius ရဲ့တန်ဖိုးတင်လိုက်မယ်ပေါ့
ကျွန်တော်ဒီမှာသူ့ကိုဆက်ပြီးတော့ဒီမတိုးရတဲ့အထိတစ်စုံတင်လိုက်တယ်ပေါ့နော်တစ်စုံတင်လိုက်တယ် okay ပြီးတော့ကျွန်တော်နောက်ထပ်တစ် point ကိုသွားမယ်နောက်ထပ်တစ် point ကိုဒီမှာ selection ပေးလိုက်မယ်ပြီးတော့ကျွန်တော် corner ရဲ့နောက်တစ် point ဖြစ်တယ်ဘာလဲဆိုတော့ absolute ပေါ့နော်နောက်ထပ် option တစ်ခုဖြစ်တဲ့ absolute ကိုနှိပ်မယ်ပြီးတော့ radius တန်ဖိုးကိုတင်လိုက်တယ်ဒီချိန်မှာလည်းကျွန်တော်တစ်စုံထိအဆုံးရအောင်တင်လိုက်တယ်ပေါ့နော်အဲ့ဒီညမှာဟိုတိတာကွဲပြားသွားတာကြတော့ကျွန်တော်ဒီနှစ်ခုလုံးကသူတို့ရဲ့ original ဒီ shape တွေ down တွေကအတူတူပဲဖြစ်တယ်ပေါ့နော်အတူတူပဲဖြစ်တယ်ဒါပေမဲ့လို့ဒီ option နှစ်ခုကွဲလာတဲ့အတွက်ကြောင့်မလို့ဒီမှာဆိုရင်ဒီအခုံးလေးကပို့ပြီးတော့ခုံးတယ်ပို့ပြီးတော့မြင့်တယ်ပေါ့နော်သူ့ရဲ့အခုံးကပို့ပြီးတော့မြင့်တယ်ဒီမှာကျတော့သူကကျတော့ဒီ wine နဲ့ဘက်ကိုပို့ပြီးတော့ဦးစားပေးရပေါ့နော်အဲ့လိုမျိုးကွာလာတာကိုတွေ့ရတယ်ပေါ့အဲ့တော့ကျွန်တော်ဒီမှာတစ်ချက်စစ်ကြည့်မယ်ဆိုလို့ရှိရင်လည်းဒီမှာဆိုရင်လည်း sorry သူ့ရဲ့ဒီ handle တွေကပို့ပြီးတော့ရှည်တာကိုတွေ့ရမယ်ပေါ့သူ့ရဲ့ handle တွေကပို့ပြီးတော့ရှည်တဲ့အတွက်ကြောင့်မလို့သူ့ရဲ့အခုံးကလည်းပို့ပြီးတော့မြင့်သွားတယ်ဒီဘက်မှာကျတော့သူ့ရဲ့ဒီ handle တွေကကျတော့တိုးတယ်ပေါ့နော် handle တွေကတိုးတဲ့အတွက်ကြောင့်မလို့သူကပို့ပြီးတော့ဒီ wine နဲ့ဘက်ကိုပို့ပြီးတော့ဦးစားပေးရပေါ့အဲ့တော့ဒီခုနကဒီ option လေးနှစ်ခုကကျတော့အဲ့လိုမျိုး꿰ပြတယ်ပေါ့အဲ့သူတို့နှစ်ခုကခုံးတာမှမဟုတ်ဘူးခွက်တဲ့နေရာမှာလည်းမတူဘူးပေါ့နော်အဲ့တော့ကျွန်တော်တို့ဒီနောက်ထပ်အခုကျတော့ကျွန်တော်ဒီမှာခုံးတဲ့ဒီ option နဲ့အလုပ်လုပ်နေတာပေါ့နော်ကျွန်တော်နောက်ထပ်ခွက်တဲ့ဒီ option လေးကိုရွေးလိုက်မယ်ပြီးတော့ဒီမှာဆိုရင် relative ကိုထားမယ်ပြီးတော့ကျွန်တော်တို့ကဒီမှာခွက်လိုက် okay ဒီလိုခွက်လိုက်တယ်နောက်တစ်ခုကကျတော့နောက်ထပ်တစ် point ကျတော့ကျွန်တော်ဒီနောက်က absolute ကိုရွေးမယ်ပြီးတော့ဒီမှာခွက်တာလေးကိုရွေးမယ်ပြီးတော့ radius တန်ဖိုးတင်လိုက်မယ်ဆိုရင်ဒီနေရာမှာလည်းမတူဘူးပေါ့နော်ဒီမှာကျတော့သူကဒီခွက်တာကျတော့ခွက်တော့ခွက်တယ်ဒါပေမဲ့လို့သူကလုံးတဲ့ဘက်ကိုဦးစားမပေးဘူးwine တဲ့ဘက်ကိုဦးစားမပေးဘူးပေါ့နော်ဒီမှာကျတော့ပို့ပြီးတော့ wine တဲ့ဘက်ကိုဦးစားပေးရပေါ့သူကကျတော့ absolute ဖြစ်တဲ့အတွက်ကြောင့်မလို့လုံးဝwine သွားတယ်ပေါ့နော်သူကကျတော့ပြီးပြည့်စုံတဲ့အထိမဝိုင်းဘူးပေါ့သူကကျတော့နည်းနည်းချွန်တဲ့ဘက်ကိုသွားတယ်ပေါ့အဲ့တော့ကျွန်တော်တို့ဒီ corner ရဲ့ option လေးတွေကိုလည်းအဲ့လိုမျိုးဒီနေရာမှာလာပြီးတော့ချိန်ပြီးတော့သုံးလို့ရတယ်ပေါ့နော်ခုလိုမျိုးကျွန်တော်တို့ဒီပြောင်းလို့ရွှေ့လို့ရတယ်ကိုယ်စိတ်ကြိုက်ဒီနေရာမှာလာပြီးတော့ချိန်လို့ရတယ်ပေါ့ okay အဲ့လောက်ဆိုရင်ကျွန်တော်တို့ဒီ shape 2 sorry shape 2ရဲ့ပထမဆုံးတစ်ခုဖြစ်တဲ့ rectangle 2ပေါ့နော်သူ့ရဲ့အောက်မှာကျွန်တော်နောက်ထပ် tools တွေတော့ရှိသေးတယ်ပေါ့ rectangle 2ပြီးရင်ဒီမှာ rounded rectangle 2တို့ellipse 2တို့ဒီ polygon 2တို့ star 2တို့ဒါတွေတော့ကျန်သေးတယ်ပေါ့နော်ဒါတွေအကုန်လုံးကဒီ shape တွေဖန်တီးလို့ရတာဖြစ်တဲ့အတွက်ကြောင့်မလို့သူတို့အကုန်လုံးကိုပေါင်းပြီးတော့shape 2လို့တော့အလွယ်ခေါ်တယ်ပေါ့နော်ဒါပေမဲ့လို့သူတို့တစ်ခုချင်းစီမှာဒီမတူတဲ့အလုပ်လုပ်ပုံတွေရှိရပေါ့နော်စင်တူတာတွေလည်းရှိတယ်မတူတာတွေလည်းရှိတယ်အဲ့တော့ကျွန်တော်တို့ဒီပထမဆုံး2အနေနဲ့တော့ကျွန်တော်တို့ဒီ shape 2တဲ့ကပထမဆုံး2ခုဖြစ်တဲ့ rectangle 2အကြောင်းတော့ကျွန်တော်တို့သိခဲ့ပြီပေါ့နော်အဲ့တော့ကျွန်တော်တို့ဒီဗီဒီယိုမှာတော့ rectangle 2ရဲ့အကြောင်းကဒီလောက်ပဲဖြစ်ပါတယ်အဲကြောင့်နောက်ထပ်ဗီဒီယိုတွေကြာလို့ရှိရင်နောက်ထပ် tools တွေအကြောင်းဆက်ပြီးတော့ကျွန်တော်ပြောပြပေးပါမယ်အဲ့တော့နောက်ထပ်ဗီဒီယိုတွေကိုလက်ဆက်ပြီးတော့စောင့်နေပေးဖို့ပြောချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်